Hello, so number 10 ជី ပါမယ် number 10 က သူက sin alpha tan mu ပေးထားတယ် ဘယ်လောက် ပေးထားလဲ ဆိုတော့ 15 by 17 လို့ ပေးထားတယ် အဲ့ဒီမှာ alpha tan mu က 3:360 ကြားထဲမှာရှိတယ် 360 နဲ့တော့မညီဘူး 3 နဲ့တော့ညီတယ် တခါ cos beta tan mu ပေးထားတယ် ဘယ်လောက် ပေးထားလဲ ဆိုတော့ -3 by 5 လို့ ပေးထားတယ် အဲ့ဒီခါမှာ beta ကလည်း 3:360 ကြားထဲမှာရှိတယ် 3:00နဲ့တော့ညီတယ် 3:60 နဲ့တော့မညီဘူး တဲ့ သူကဘာဆက်ပြောလဲဆိုတော့ အဲ့ဒီ alpha နဲ့ beta က quadrant 2 ရဲ့လို့ပြောထားတယ် ပြီးတော့သူကဘာမေးလဲဆိုတော့ without using table တဲ့ table ဆိုတာကဆရာတို့ loss ရာကိုမတုံးခိုင်းတာပါ အခုတော့တောင်းတမီတို့ကို သူက ဂဏန်းပေါင်းဆက် ဆိုတော့ ဂဏန်းပေါင်းဆက် လည်းမတုံးခိုင်းပဲနဲ့ အောက်မှာပေးထားတဲ့ tambo 4 ခုကိုရှာခိုင်းပါဆရာဒီပုံစံလေးဘယ်လိုတွက်မလဲအရင်ဦးဆုံးစဉ်းစားကြည့်ရအောင်အဲ့တော့ဆရာတို့ကဒီပုံစံကိုမတွက်ခင်မှာအရင်ဦးဆုံးဆရာတို့ကပုံချမ်းလေးတန်ဖိုးစံဆွဲနေပြီနော်ကဲဆရာကြည့်ကြည့်ရအောင်ပေါ့ဆရာတို့ကဒါလေးကိုအရင်ဆုံးအကျဉ်းစဉ်းစားပါဆရာကဒီကောင်လေးကိုအဖြူနဲ့လဲသွားမယ်ပေါ့အဲ့တော့ဆရာတို့ကဘာကိုစဉ်းစားလဲဆိုတော့သူကဒေါက်က 2 ပုံဆွဲမိတာအချမ်းလဲဆွဲအောင်မှာပြီးမှဆိုတော့ဘာလို့မှာလဲအချောဆွဲမယ်ပေါ့ဒီစာပုံလေးဆွဲကြည့်ရအောင်เนาะဒါလေးကအိတ်ဆွင်ယိုဒါလေးကဝိုင်ဝင်ယိုအဲ့တော့ဆရာတို့ကဒီနောက်မှာရှိတဲ့ အဲ့ဖာအတွက်ကိုစဉ်းစားကြည့်တဲ့အခါမှာသူကဘာပြောလဲဆိုတော့လက္ခဏာကိုကြည့်တာပေါ့တနည်းအားဖြင့်ဗာလဲဆိုတော့ sin alpha ရဲ့တန်ဖိုးကိုကြည့်တယ်ဘယ်လောက်လဲဆိုတော့15 by 17လို့ပြောတယ်လက္ခဏာမှာဘာဖြစ်နေလဲအပေါင်းဖြစ်အဲ့တော့ဆရာတို့ကဆရာတို့ခါတိုင်းပြောနေကြပုံစံအတိုင်းဖြစ်တဲ့ all sin tan cos နဲ့ စဉ်းစားတယ် စဉ်းစားတဲ့အခါမှာ alpha ဆိုရပြန် sin alpha အပေါင်းဖြစ်တာက cos beta ကြည့်ရအောင် cos beta က -3 by 5 လက္ခဏာကိုကြည့်တဲ့အခါမှာဆရာလက္ခဏာဘာဖြစ်နေလဲ minus ဖြစ်နေတယ်ဒါဆိုရင်ဆရာတို့က ပုံစံအတိုင်းနဲ့စဉ်းစားမယ် all sin tan cos တော့ဆရာတို့ခုပြောတဲ့ခေါ်သွားတဲ့အရာတွေကဘာလဲဆိုတော့အပေါင်းဖြစ်တဲ့ quadrant တွေကိုပြောတယ်အခုဒီမှာပေးထားတဲ့ cos ကအနှုတ်ဆိုတော့ဆရာတို့က second quadrant နဲ့ third quadrant မှာ cos tan ဘူး တွေကဘာဖြစ်နေလဲ minus ဖြစ်နေတယ်အဲ့တော့ဆရာတို့က second quadrant မှာလည်း terminal site ထောင်းမယ် third quadrant မှာလည်း terminal site ထောင်းတယ်ဆရာတို့ကဒီနားလေးမှာအကျဉ်းမှတ်မယ်ဒါလေးကဘာလဲ first or second ဒါလေးကြတော့ဘာလဲဆိုတော့ second or third လို့ဆိုကြည့်လိုက်တယ်ပေါ့ဒါလေးကအကျဉ်းကြီးတာပြီးမှဆိုတော့ပုံစံကိုအချောတွက်မယ်ပေါ့အဲ့တော့သူကဒီကြည့်ပြီးသွားပြီးတဲ့အခါမှာသူကဘာပြောလဲဆိုတော့ alpha နဲ့ beta က same quadrant same quadrant ဆိုတော့ဆရာတို့က 1 or 2 2 or 3 အဲ့ဒီမှာဘယ်ရမယ်ဘယ်ရက 2 ရမယ်ဆိုတော့ hoodie မှာရှိတဲ့ 2 နဲ့ hoodie မှာရှိတဲ့ 2 2 လောက်ဖြစ်ပါတယ် ဒါဆိုရင်ဆရာတို့ဆွဲရမယ် terminal site ကဘယ် quadrant မှာရှိမှာလဲဆိုတော့ second quadrant မှာရှိတော့ဒါက sin လို့ပြောတာပေါ့ကဲတောင်းသမီးတို့ကိုမေးခွန်းကဒီလိုမေးတာပြီး different quadrant မေးမယ်အဲ့တော့ different quadrant လို့ပြောတဲ့အတွက်ဆရာတို့ကပါလဲ quadrant မတူတာကိုစဉ်းစားဒါဆိုရင်ဆရာတို့ different quadrant ဆိုရင်ဘာနဲ့ယူပါမလဲဆိုတော့ first နဲ့ဘာဖြစ်ပါမလဲ third နဲ့ယူပေးရတယ်ဒါလေးက different ပြောခဲ့ပြီပေါ့ Okay, ဒီပုံစံမှာတော့ same လို့ပြောတဲ့အတွက်ဆရာတို့ဒီ terminal site ကိုဘယ်မှာဆွဲရမှာလဲဆိုတော့ second quadrant မှာပါလို့ကလည်းဆွဲရမယ်ပေါ့ Okay, ဒီပုံစံလေးကိုအချောတွက်ရ Okay, ဆက်စပြီးတော့ပုံစံတက်ပါတော့မယ် အဲ့တော့နံပါတ် 10 ရဲ့ဘာလဲ solution ပေါ့ Okay, ဆက်ပါလို့မှာလဲ ဒါလေးက x ဝင် u ဒါလေးကဝိုင်ဝင်ရိုးလဲမှာ origin ရှိတယ်။အဲ့တော့ဆရာဒီဘက်လေးမှာလည်းတစ်ခါလဲဆွဲ။ဒါလေးကလည်း x ဝင်ရိုးဒါလေးကလည်း origin ရှိတယ်ပေါ့။အဲ့တော့ဆရာတို့က second quadrant မှာ terminal site ထောင်းမှာဖြစ်ပါတယ်။အဲ့တော့ဆရာက terminal site ပေါ့လဲနှမ်းထောင်းလိုက်တယ်။
နော်တောင်းသမီးတို့ကိုဆရာတစ်ခါတည်းမှာလေတာမီနယ်ဆိုက်ထောင်ပြီးသွားတာနဲ့ခေါင်းကိုတစ်ခါတည်းစပတ်ပါ initial site နဲ့တာမီနယ် site ကတစ်ချက်လေးရှိပါတယ်စပြီးတော့လူပရတဲ့ခါမှာဒီထိရောက်သွားတယ်ပေါ့ဒါကြီးပါလဲဆိုတော့ alpha ပါဒါမီနော် k ကျွန်တော်တို့ခု beta အတွက်စဉ်းစားတယ် beta အတွက်စဉ်းစားတဲ့ခါမှာဘယ် quadrant မှာတာမီနယ် site ထောင်မလဲဆိုတော့ second quadrant မှာတာမီနယ် site ထောင်တယ်တာမီနယ် site ထောင်ပြီးပြီးချင်းမှာဘာလို့မလဲတောင်လေးကိုစပတ်ပါဒါဒီပါလဲဆိုတော့ beta ပါဒါဆိုပြောရရင် beta ပါပေါ့ပြီးသွားရင်ဆိုဘာလို့မလဲတတိကံလေးတစ်ခုဆွဲပါမယ်အဲ့တော့ဆရာကပြောပြီးတာဆရာတို့ဆွဲမဲ့တတိကံကဘယ်ဝင် u နဲ့အတိုင်ဆွဲရမှာလဲ y ဝင် u နဲ့အတိုင်ဆွဲရပါအဲ့တော့ဆရာတို့ကတတိကံလေးဆွဲတာပေါ့ဒါပြီးတော့အဲ့တော့ဆရာတို့ကဘာလို့မလဲထောက်မှန်တင်ကြီးသားရေးပါတယ်ထောက်မှန်တင်ကြီးသားရေးပါတယ်ဒါကြောင့်လေဆိုတော့ထောက်မှန်သတိကံဖြစ်လို့ပေါ့ဟုတ်ပြီအဲ့တော့ဆရာတို့ကဒါလေးကဘာလေးလဲ basic acute angle ဒါလေးကလည်းဘာပဲလဲ basic acute angle ဒါဆိုဒါလေးရေးထားတယ်ပေါ့ကဲရေးပြီးဝင်ဆိုတော့ဘာလို့မလဲအောက်မှာဇာလေးရေးပါမယ်ပြီးတော့မှပုံမှာကြံတဲ့ဟာလေးထပ်ဖြည့်ပါအဲ့တော့ဆရာတို့ကစပြီးရေးပါတယ်ဆင့်လို့ဇာလေးပါဆင့် sin alpha is sin alpha ရဲ့လက္ခဏာကပါလေ positive and ပြီးတော့ cos beta ရဲ့လက္ခဏာပါလေ negative cos beta is negative ပြီးတစ်ခါ and ခံပါဗောပြီးဆရာတို့ကဘာလေးရင်းလဲဆိုတော့သူပြောတဲ့ဟာလေးတစ်ခုရှိရပါလေalpha and beta are in the same quadrant so you ပါတယ် alpha and beta are in the same quadrant အဲ့တော့စဉ်းစားပါလို့မလဲကောမာကုန်တယ်ပြီးပါလဲ d ပေါ့သူတို့ d d ပေါ့ line ရှိတယ်ဘယ် quadrant မှာရှိတာလဲ second quadrant မှာရှိတာရေးပါတယ် in the second quadrant okay ဒါလေးကဘာလဲဆိုတော့ဒီပုံတွဲအောက်မှာဆိုင်ရတာပေါ့ okay ဆရာဒီပတ်လက်ချက်သွားကြည့်မယ်အဲ့တော့ဆရာတို့ကိုသူကပေးထားတာကခုရှိဘာပေးထားလဲဆိုတော့sin alpha ကဘယ်လောက်ပေးထားတာလဲဆိုတော့ 15/17 လို့ပေးထားတယ်အဲ့တော့ဆရာတို့ကနောက်တစ်ခုဘာပေးထားတာလဲ cos beta ပေးထားတယ်ပေါ့ cos beta ကဘယ်လောက်ပေးထားတာလဲဆိုတော့ -3/5 လို့ပေးထားတယ်အပြင်တော့အဲ့တော့ဒီနားလေးမှာတစ်ခုထပ်ရှာရအောင်အဲ့တော့ဆရာတို့က sin alpha ပေးထားတယ်ဘာတန်ဖိုးရှာမလဲဆိုတော့ cos alpha တန်ဖိုးရှာမယ်cos beta ပေးထားတယ်ဘာရှာမှာလဲဆိုတော့ sin beta တန်ဖိုးပြန်ရှာမယ်အဲ့တော့ဆရာတို့ကခုနပုံလေးကိုတစ်ချက်ပြန်ပေါ်ရအောင်ဟုတ်ပြီတော့ဆရာဒီနားလေးမှာလွတ်နေဆက်စဉ်းစားမယ်เนาะ sin alpha ကဘယ်လောက်ပေးထားတာလဲဆိုတော့ 15/17 လို့ပေးထားတယ်တခါ cos beta ကဘယ်လောက်ပေးထားတာလဲဆိုတော့ -3/5 လို့ပေးထားတယ်အဲ့တော့ဆရာခုဆွဲလိုက်တဲ့ပုံကတော့မှတတိကံဆိုတော့ဆရာတို့ကဘာလို့မလဲ OA OA HH HH E O E ကိုသုံးပါဒါဆိုရင်ဆိုင်းဆိုဒီမှာတော့မှတတိကံရဲ့ဘာဘူးဒီဘာနဲ့စားလဲဆိုတော့မျက်ဆိုင်အနာကိုတီတော့မှတအနာနဲ့စားပါတယ်အဲ့တော့ဆရာတို့ဒီမှာဘာရေးမလဲ opposite by hypotenuse လို့ဆန်လိုက်တယ်တကယ်က cos ကိုကြည့်ရအောင် cos ဆိုတာတော့မှတတိကံတစ်ခုရဲ့နီးစပ်အနာကိုတီထောက်မှန်ခံအနားနဲ့စားပါအဲ့တော့ဆရာတို့ကရေးတဲ့အခါမှာအခြေစမ်းပါ hypotenuse လို့ဆက်ရေးလိုက်ပါတယ်။အပြီးတော့အဲ့တော့ဆရာဆွဲတာက alpha ဆိုဆက်ဒီကောင်နဲ့ကြည့်။အဲ့တော့ဆရာတို့ကဒီကောင်ကစကြည့်ရတယ်။ကြည့်ကြည့်မယ်။ဒါဆိုရင်ဒီကကြည့်မယ်ဆိုတော့ဆရာတို့မျက်စံအနာလေးကဒါလေး။နီးစပ်အနာလေးကဒီအနာဒါလေးကပါလဲဆိုတော့ထောက်မှန်ခံအနာ။အဲ့တော့ဆရာတို့ဒီကောင်ရဲ့ကြည့်လို့ချင်းလေမြန်ဆိုင်အနာကပါလေဒါလေးဤဆက်နာကဒါတောင်းမှန်ခံကဒါဟုတ်အဲ့တော့ကြည့်ကြည့်မယ်နော်သူကဘာဝူဒီဘာနဲ့စားလဲ opposite ကို d hypotenuse နဲ့စားတယ်အဲ့တော့ဒီကကြည့်မယ်ဆိုရင် opposite ကပါလေဒီအနာလေးအဲ့တော့ကိုကဒီမှာဘယ်လောက်ပေးထားလဲ15ပေးထားတယ်အဲ့တော့ဒီမှာဘယ်လောက်ထည့်လိုက်မလဲ
15လို့ဆရာကြီးလိုက်တယ်။ဆရာအခုရေးတာကတတိကံပေါ်မှာဖြစ်တဲ့အတွက်အနာဖြစ်တဲ့အတွက်လက္ခဏာပြီးအပေါင်းပဲဖြစ်တာပဲ။ကဲပြီးရဆိုတော့ပါလေ h ကဘယ်လောက်လဲ17ဒါဆို h ကပါလေ hypotenuse ဒါဆိုဆရာ hypotenuse မှာဘယ်လောက်ထပ်လိုက်မလဲ18ထပ်လိုက်မယ်ပေါ့ဟုတ်ပြီအဲ့တော့ဆရာတို့ကမျက်စိအနာလေတည်တယ်ဒေါက်မန်ဖန်အနာလေတည်တယ်တနာတိဖို့ကြံနေတယ်ဘယ်အနာတိရမှာလဲနိဆက်အနာတိရအဲ့ဒါကလည်းဘာမှမခက်ဘူးဖိုက်တာဘိုရက်စီရန်တောင်းရင်ရပါပြဿနာဘာလို့မှာလဲဒေါက်မန်ဖန်အနာနှစ်ချက်တည်ကြံအနာနှစ်ချက်ပေါင်းလန့်နေတူတာလို့ပြောတဲ့အတွက်ဆရာကနိဆက်အနာကိုရှာမယ်နိဆက်အနာကိုဆရာဗာပေးလိုက်မယ်အဲ့ဆိုဆရာပြီးလိုက်ပြီဒါဆိုရင် 70 square equal to 15 square plus 8 square ဆရာအချင်းမှာတွားရှာလိုက်ဟုတ်ပြီနော်အဲ့တော့ဆရာတို့ကဒါဘာလဲဆိုတော့ကိုကဒီတန်ကိုမတိတော့ဘာလဲအရင်ရှာကြည့်တာအဲ့တော့ဆရာရေးပါလေ 70 square equal to 15 square plus ဘာလဲ 8 square လို့ရေးလိုက်တယ်အဲ့တော့ဆရာတို့က18ထပ်မရဘူးဆောက်ဘာလို့မှချမြောက်မှာပေါ့18ဘာလဲ18မြောက်ပါ89 49 6 4မှတ်ခွန်ရက်ကတော့စတိရပါဗောပြီးရင်ခုနှစ်ကဘာရလဲတိတ်ကေဗောဘာလို့လဲ289ရတယ်အဲ့တော့ဆရာတို့ကဒီမှာဘယ်လောက်ယူလိုက်မလဲ289ယူလိုက် equal to ဗောအဲ့တော့ဆက်ဒီမှာပါလဲ15နှစ်ချက်ဗောအဲ့တော့ဆရာဒါလေးကိုလည်းဘုံသုဒ္ဓအနေနဲ့ဆရာတစ်ခုလေးပြောလိုက်ပါဦးမယ်เนาะဒါဘုံသုဒ္ဓနဲ့ဆရာဒါလေးလက်ဆောင်ပေးတာအဲ့တော့ဆရာကြည့်ရအောင်ကြည့်တဲ့အခါမှာဆရာတို့ကဘာလဲဆိုတော့15ဆိုတော့နောက်ဆုံးမှာ9နဲ့ဆုံးနေအဲ့တော့ငါနဲ့ဆုံးနဲ့ကိန်းနှလုံးငါနဲ့ဆုံးနဲ့နှစ်ထပ်ကိန်းလေးဆောက်ရှာကြည့်ရအောင်ဥပမာအားဖြင့်ဆောက်ကြည့်မယ်15နှစ်ထပ်25နှစ်ထပ်35နှစ်ထပ်45နှစ်ထပ်55နှစ်ထပ်65နှစ်ထပ်85နှစ်ထပ်85နှစ်ထပ်95နှစ်ထပ်ပေါ့အဲ့တော့ခဏန်းကနှလုံးနောက်ဆုံးမှာ9ဒီနဲ့ဆုံးနေတယ်နှစ်ထပ်ရှာမယ်ပေါ့အဲ့တော့ဆရာတို့ကဒါလေးကိုဆရာကဘုံသုဒ္ဓနဲ့ဆရာပြလိုက်တာပါဘာလို့လဲဆိုတော့နောက်ပိုင်းတစ်ချို့ပုစာလေးမှာ9နဲ့ဆုံးပြီးကိန်းလုံးပါတယ်နှစ်ထပ်ကိန်းလေးခြာရမယ့်ကိစ္စလေးပေါ်လာအောင်ပေါ်လာနိုင်ပါအဲ့တော့တောင်းတမီးတို့ဆရာမေးကြည့်ရအောင်9နှစ်ထပ်ကဘယ်လောက်ရလဲ25ပေါ့အဲ့တော့ဆရာက25လို့ဆရာနောက်ဆုံးမှာအကုန်ကြီးတယ်အပြင်တော့အရောဆရာက25ရေးသွားတယ်ရေးပြီးသွားရင်ဆရာတို့ဘာဖြစ်သွားရလဲအရှိမှခဏန်းရေးရမယ်ဒီနားလေးမှာခဏန်းလေးဖြတ်ပြီးရေးမယ်ဒီတဲ့အခါမှာဆရာတို့ကပထမအုပ်စုံကြည့်ရအောင်ဘာရှာမှာလဲဆိုတော့15နှစ်ထပ်ရှာဒါဆိုရင်အရှိဆုံးမှာရှိတဲ့ခဏန်းကဘာဖြစ်နေလဲတစ်ဖြစ်နေကြပေါ့ဒါဆိုဆရာတို့ကတစ်ထက်ကြီးတဲ့ခဏန်းတစ်လုံးကဘာလဲနှစ်ပေါ့အဲ့ဒီတစ်နဲ့ကြီးသွားတဲ့နှစ်နဲ့တော့တင်နေပြီနှစ်ဖြစ်သွားတာဆန်ဒီမှာဘယ်လောက်ယူလိုက်မလဲနှစ်လို့ဆရာကြီးမှာကဲတခါ25နှစ်ချက်နှစ်ချက်ကြီးတာဘယ်လောက်လဲ3အဲ့ဒီနှစ်နဲ့3နဲ့မြောက်ဘယ်လောက်ရလဲ600ပါဘောဒါအကြောင်း25နှစ်ချက်ကဘယ်လောက်လဲ625ပြီးတော့35 3ချက်ကြီးတာဘယ်လောက်လဲ4 3နဲ့4နဲ့မြောက်တော့72တာဆန်ဒီမှာဘယ်လောက်ယူလဲဖတ်မလို့ဆရာကြီးတာဘောတခါ၄ချက်ကြီးတာဘယ်လောက်လဲ9 5920ခရစနီမှာဘယ်လောက်ကြီးလဲ20လို့ဆရာကြီးလိုက်တခါ55ဆိုတော့ထိတ်မှာဘယ်လောက်ရှိလဲ5ရှိတယ်5ချက်ကြီးတာဘယ်လောက်လဲ6 56ကြီးဘယ်လောက်လဲ30ခရစနီမှာရေးမယ်30လို့ဆရာကြီးလာဟုတ်တခါ65 6ချက်ကြီးတာဘယ်လောက်လဲ9 6942ခရစနီမှာဘယ်လောက်ရေးမယ် 42 လို့ဆရာကြီးလိုက်တခါ85ခုနှစ်ကြီးကဘယ်လောက်လဲ8 98 56ပြောစမ်းဒီမှာဘယ်လောက်ရလဲ56လို့ဆက်ရေးလိုက်တခါ85ရှိတဲ့ကြီးကဘယ်လောက်လဲ9 89 82ပြောစမ်းဒီမှာဘယ်လောက်ရလဲ72လို့ဆက်ရေးလိုက်တခါဒါဆိုရင်9ကိုစဉ်းစားမယ်9ထက်ကြီးတာဘယ်လောက်လဲ10ဒါကြောင့်90 90ဆက်ရေးမှာဘယ်လောက်ရလဲ90လို့ဆက်ရေးလိုက်ဒါဆိုရင်35 225 25 625 35 25 1225 45 2025 55 3025 65 4225 55 6625 75 8225 95 9025ရသွားတော့ဆက်ဒီမှာက35 ဆိုဘယ်လိုယူမလဲ225ဆရာကြီးမှာဟုတ်
plus a square လို့ဆရာရေးမယ်။အဲ့တော့ဆရာက a square ရင်ရှားလိုက်။ a square equal to 289လေးကနေပါပုံတော့မှာလဲ225ဆိုတော့ဘာလို့မလဲ။နှုတ်ပေါ့။အဲ့တော့တုတ်ကြည့်ရအောင်နော်။အဆိုရင်6ထဲကမှတော့ရလဲ400ပဲပေါ့။ဟုတ်ပြီ။7ထဲကနေတော့ဘာလို့600။ဒါကြောင့် h တန်ဖို့ဘယ်လောက်ရသွားတာလဲဆိုတော့800ပါပေါ့။အဲ့တော့ဆရာတို့ကဘတ်ကိုပြန်သွားပါလေနီးဆက်အနာမှာဆက်ဘလော့ခ်လိုက်မယ်ရှစ်လို့ခင်ပါဦးအဲ့တော့တောင်းသိမီကတိရမှာကဘာလဲဆိုတော့ချစ်ကေ15ရဲ့18ကေကအတွဲဖြစ်ပါဒါလေးကိုပုံစာပရိုမများတွက်တဲ့အခါမှာရသွားပါလေဒါဆိုဆရာတို့အယ်ဖာအတွက်ပြီးသွားပြီးတဲ့အခါမှာဆက်ပါလေဘီတာအတွက်စင်ဆာအဲ့တော့ဆရာတို့ဒီဘတ်လေးကိုပြန်သွားမယ်နကူစင်ဆာနဲ့တန်ဖိုးလေးပြန်ဖြတ်လိုက်Okay, so let's check. Beta out to watch it. Hope be. And also, I love the guy in Gia. No? I'm not ready. The guy in Gia, I love my name. Gia. Gia, come on. Go, so, that guy, Nisa, now, would be there. Don't make an honest side. That's all you. The guy in Gia, so, Nisa, now, that, don't make an honest side. And Nisa, now, myself, block him, and to go, even the number three, plus any more, don't let me three look at him. Oh.တောင်းမှန်ကန်အနာကတော့ဒီမှာဒီမှာက h ကဘယ်လောက်လဲ5ပြဿနာဒီမှာဘယ်လောက်ထိုင်လဲ5ထင်ပါဗောဒါဆိုရင်ဆက်ကြည့်ပြီဘာကိုရှာတော့မှာလဲမျက်စံအနာကိုရှာမယ်ဒါဆိုရင်ဆက်ပါလို့မယ်တောင်းမှန်ကန်အနာနဲ့ချက်က95 25 equal to 3ရက်ထက်ကဘယ်လောက်လဲ9 plus h square ဒါဆိုရင်25ရဲ့ကနေ9ကိုလုပ်တာဘယ်လောက်ရလဲ16ရ h တန်ဖိုးရှာမယ်ဆိုတော့လေplus or minus 4ရတယ်ဒါပေမဲ့3ကံရဲ့အနာဖြစ်တဲ့အတွက်ဆက်ပါပဲရေးမှာလေ4လို့ရေးမှာပေါ့အဲ့တော့တောင်းသမီးတို့ကပြည့်မှာပါလဲဆိုတော့3 4 5လေးမှတ်ထားပေါ့ဒါပေမဲ့တောင်းမှန်3ကံမှာအနာတန်ဖိုးလေးထည့်ပြီးသွားပြီ OK အဲ့တော့ဆရာတို့ကတစ်ခုထည့်ဖို့ကြံတယ်ဘာထည့်ဖို့ကြံလဲဆိုတော့ဒီနေရာမှာရှိတဲ့ point ရဲ့တန်ဖိုးဆိုတော့ထည့်ပြီးရမယ်ဒီနေရာမှာရှိတဲ့ point ရဲ့တန်ဖိုးဆိုတော့လုပ်ပြရမလဲထည့်ပြီးရမယ်ပေါ့ point ရဲ့တန်ဖိုးထည့်တဲ့အခါမှာ40 terminal site လေးကိုထည့်ပြီးတော့မစင်စားပါနဲ့ဆရာစင်စားမှာပါလဲဆိုတော့ hotty မှာရှိတဲ့ h2 ရိုးပေါ်မှာရှိတဲ့တန်ဖိုးရဲ့ y w unit တိုင်းနေတဲ့တန်ဖိုးရဲ့ပဲဘာလို့မလဲစင်စားပါအဲ့တော့ဆရာတို့က point ကိုပြောတဲ့အခါမှာရှေ့ကတန်ဖိုးဒီ h တန်ဖိုးနောက်ကတန်ဖိုးဒီ y တန်ဖိုးအလင်းမှာဘာလို့မလဲ comma ကိုမဲ့လက်သေးခွင့်နဲ့ခတ်ပါအဲ့တော့ဆရာတို့က h တန်ဖိုးလောက်ရလဲ8ပေါ့ဆရာစင်ဒီမှာ point မှာဘာလို့ရေးမလဲ8ကိုအဲ့တော့ binary unit တန်တာဘာလောက်လဲ35 plus 15 လို့ဆရာထည့်လိုက်တယ်အဲ့တော့ဆရာဒီမှာလဲအဲ့တိုင်းပဲရေးမယ် s ကဘယ်လောက်လဲ3 y unit ဘယ်လောက်လဲ4 by 3 comma 4လို့ဆရာရေးလိုက်ဟုတ်ပြီအဲ့တော့ဆရာတို့ကဒါရေးပြီဆရာတို့ကလည်းရေးထားတာမှန်လားမှန်လားစစ်ပါအောင်မယ်ဟုတ်ပြီ first quadrant မှာဆိုရင် s ကလည်းအပေါင်း y ကလည်းအပေါင်း second quadrant မှာကျတော့ s ကအနှုန်းပိုင်းကအပဖက်စနီမှာဘာထည့်လဲမလဲ minus ထည့်ပါဒါ h တန်ဖိုးဒါဒီမှာလည်းဘာထည့်မလဲ minus ထည့်ကဲတက် quadrant မှာဆိုရင် h လည်းအနှုတ် y လည်းအနှုတ် full quadrant မှာကျတော့ h ကအပပိုင်းကအနှုတ်အဲ့ဆိုဘာဖြစ်လို့လဲအားလုံးပုံမှာအားလုံးထည့်ပြီးသွားပါအဲ့ဆိုဘာလို့မှာလဲဒီကောင်လေးကိုပြန်ထည့်တော့ဒါလေးကဟုတ်တာလဲစဉ်းစားတာဖြစ်တယ်အဲ့ဆိုပါလေ h ကိုသွားပါဒါရင်တော့အဲ့တော့ဒီမှာအဲ့တော့ဒီမှာရှာမယ်ပေါ့ဟုတ်ပြီအဲ့တော့ဆရာကိုကြည့်ရအောင်သူက sin alpha ရှာတော့ဆရာကဘာရှာမှာလဲ cos alpha ရှာမယ်ဒီမှာရှာမှာလဲ sin beta ရှာမယ်ကဲဆရာမလေး previous ကိုပြန်သွားမယ်နောက်ခုသွားမှာပေါ့ကဲကြည့်ပါမယ်ဒါဆိုရင် cos ဆိုတာကဘာလဲနီးစပ်အနာကိုတည်တဲ့တောက်မှန်ခံအနာနဲ့စားတယ်ဒီကကြည့်မယ်ဆိုနိစ္စအနာကဘယ်လောက်လဲ8တောင်းမှန်ခံအနာကဘယ်လောက်လဲ18ဒါကြောင့်ဘာကိုဒီဘာနဲ့စားတာလဲ8ကိုတီးတယ်18နဲ့စားတယ်ဒါကြောင့်8ကိုကြည့်တဲ့အခါမှာသူ့ကိုမကြည့်ဘဲနဲ့ဒီကတန်ဖိုးကြည့်တယ်ဘယ်လောက်လဲ -8 by 17ဖြစ်ပါတယ်အဲ့တော့ဆရာကဒီမှာရေးပါမယ် -8 by 17လို့ဆက်နေတယ်ဒါဆိုရင် cos alpha ပြီးသွားပြီအဲ့ဆရာပါလဲ sin beta sin beta ဖြစ်တဲ့အတွက်ဆရာဒီပုံလေးကိုကြည့်တာပေါ့
ဟုတ်ပြီ sin ဆိုတာက opposite ကိုတည်တယ် hypotenuse ဆိုတာတနည်းအားဖြင့်မျက်စိအနားကိုတည်တယ်ထောက်မှန်ခံအနားနဲ့ဆိုင်အဲ့တော့ဒီကကြည့်မယ်ဆိုရင်မျက်စိအနားကဘယ်လောက်လဲ4ထောက်မှန်ခံအနားကဘယ်လောက်လဲ5 4.5 လို့ဆိုလို့ရေးပြင်မယ်ပွင့်ကိုကြည့်ရပါလေဘယ်လောက်လဲမှန်ပါတယ်ဘယ်လောက်ပဲလဲ 4.5 အဲ့တော့ဆရာကဒီဘက်ကိုတွားပါတယ် sin beta equal ဘယ်လောက်လဲ 4.5 လို့ဆိုရင်လေးပါဒါဆိုဆရာဘာပြောလိုက်လဲ sin အချို့ရဲ့ cos ချို့ရဲ့ sin အချို့ရဲ့ cos ရဲ့စာပြီးတော့ပါ okay ဆိုတော့မေးဖို့ကိုခုမှစာပြီးဖြေရအောင် okay a ကဘာမေးတာလဲ oh sorry 1ကဘာမေးတာလဲ sin 2 alpha မေးပါတယ်ဟုတ်ပြီเนาะအဲ့တော့ဆရာရေးပါပြီ1ရှာမပါရှာမလဲ sin 2 alpha ရှာမယ်အဲ့တော့ဒါကဘာလဲဆိုတော့ double angle formula ပါ sin 2 alpha equal to 2 sin alphacos alpha ဖြစ်ပါတယ်။2ကဒူးပါပဲ sin alpha မှာဆရာကဘယ်လောက်ထည့်လိုက်မလဲ 15/70 လို့ဆရာရေးပါတယ်။ပြီးရင်ဗာလဲ minus ဟော cos alpha ကဘယ်လောက်လဲ 8/70 ပေါ့။ subcon subcon ဘယ်လောက်လဲ 289 ပါ။နာမည်တော့ okay ဆောက်ကြည့်မယ်နဲ့35 ×30 ကိုဘာနဲ့မြောက်ပါလဲရှင်းနေမြောက်မယ်8×20ဘယ်လောက်ရလဲ240ပေါ့လက္ခဏာဘာပါမှာလဲ minus ပါပါဒါဆိုဆရာတို့ number 1ဖြည့်ပြီးသားဖြစ်သွားပါပြီ k ပြီဆရာတို့ number 2ကိုကြည့်ရအောင် k number 2ကလေးကဘာမေးလဲသူမေးတာက cos ဘာမေးလဲကြည့်မယ်နော် alpha / 2လို့မေးတယ် cos alpha / 2အဲ့တော့ဒါကပါလဲဆိုတော့ half angle formula ပါ half angle formula ဆိုရင်ဘာပါလဲဆိုတော့ plus or minus ပါပါတယ် square root of 1 plus cos pi 2လို့ဆက်ရေးလိုက်အဲ့တော့ဆရာဒီမှာဘာဖြစ်နေဆိုဒီမှာဘာဖြစ်နေလဲ alpha ဆိုဆက်ဒီမှာဘာရေးမှာလဲ alpha ပဲဆက်ရေးမှာပေါ့โอเคကြည့်မယ် plus or minus square root of 1 plus cos alphaအလောင်းလေ -8/17 ပြောဆရာရေးပါလေ -8/17 လို့ရေးတယ်ပြီးပါလေ by အလောင်းလေ2လို့ဆရာရေးလိုက်ပါတယ်ဆိုပြီးတော့ဆရာဘာလို့မှလဲအပိုင်းကင်းရဲ့ပိုင်းဝေကိုဘာလို့မှလဲပိုင်းကြီးညှိပါအဲ့တော့ဆရာဒီမှာရေးပါတယ် plus or minus square root of ပြောဆရာဘာလဲပိုင်းင်းဆိုလိုက်ဟုတ်ပြီအဲ့တော့ဆရာကပိုင်းကြီးညှိမှဆရာဘာလို့ရေးလဲ17လို့ဆရာရေးလိုက်တယ်ရေးပြီးတော့ဆရာဘာလို့မှလဲ10နဲ့ဆက်ကုန်တယ်ဘယ်လိုရလဲစက္ကွန်ရရဲအဲဒီစက္ကွန်ကို plus minus ဘာရလဲဘိုင်းနဲ့တက်တော့အဲ့ဆဲတော့စက္ကွန်ဒေကနေဘာကိုတုံးပါလဲ shift ကိုနှုတ်ပါဘယ်လောက်ရလဲဆိုတော့ဖူးရပေါ့အဲ့တော့ဘိုင်းချီမှာဘယ်လောက်ရှိလဲ2ရှိတာပေါ့အဲ့ဆဲတော့ကဒါလေးကိုပြန်မှကျုပ်စဉ်းစားမယ် 9/17 ကိုဘာလို့မလဲဆိုတော့2နဲ့စားတယ်2နဲ့စားတယ်ဆိုတာကတနည်းအားဖြင့်ပြောရရင် 1/2 နဲ့မြောက်လို့ရပါတယ်ဆရာဆရာဘယ်လောက်ရလဲဆိုတော့9/34ရတာပေါ့ဆရာဆရာဒီဘက်မှာဘယ်လိုလဲတဲ့ဒီမှာဘာရေးမလဲဆိုတော့ plus or minus 9/√9/34လို့ပြန်ရေးလိုက်ပါအဲ့တော့ဆရာတို့က plus or minus ဆိုတာကဆရာတို့ဒီမှာရှိခဲ့တဲ့ဗာလဲဆိုတော့ alpha / 2ရဲ့ဗာလဲ quadrant ကိုစဉ်းစားပါအဲ့တော့ဆရာတို့က alpha / 2ကဘယ် quadrant မှာရှိတယ်ပြန်ကြည့်မယ်ပေါ့ဒါလေးက alpha alpha ကဘယ် quadrant နဲ့ဘယ် quadrant မှာရှိလဲဆိုတော့ second quadrant မှာရှိတယ် second quadrant ဆိုတော့ down နဲ့ပြောမယ်ဆိုရင်90ကနေ180အတွင်းမှာရှိတယ်90နဲ့ယူရတယ်180နဲ့ပါလဲညီလို့ရအဲ့တော့ဆရာတို့ကဘာလုပ်မှာဒီမှာဆင့်လေးခံပြီးရေးပါမယ်ဆင့် 90 degreeless than or equal alpha less than or equal 180 degree လို့ဆက်ပြီးလိုက်တယ်။ဒါလေးက alpha ရှိရဲ့နေရာကိုဆရာပြောတာ။ဟုတ်ပြီနော်။ဒါဆိုရင်ဆရာတို့ကသူကဒီနားမှာပါရှာခိုင်းတာလေဆိုတော့ alpha / 2 alpha ကိုနှိမ့်နေစားတဲ့အတွက်ဟောဒီမညီမျှချက်ကိုဘာလို့ကလဲနှိမ့်နေစားပါလဲ။နှိမ့်နေစားတော့90ကိုနှိမ့်စားဘယ်လောက်ရလဲ45 degree ပေါ့။ 45 degree less than or equalalpha / 2 less than or equal 180ကိုနဲ့ဆိုဘယ်လောက်ရလဲ90ရတာပေါ့ဒါဆိုရင်ဆရာတို့က alpha / 2က45 degree နဲ့90 degree တိုင်းမှာရှိတဲ့အတွက်ဘယ် quadrant ရောက်လာလဲ first quadrant ရောက်ပါလေ
first quadrant ရောက်တဲ့အတွက် trigonometry အချိုးအားမှာဖြစ်တာလေအပေါင်းဖြစ်ပါတယ်ဒါကြောင့်ဆရာတို့ရှာခဲ့တဲ့ cos they are so what cos alpha by 2 equal to အပေါင်းတန်ဘိုးပဲယူရမယ်ဆိုတာဘာကြီးမှာလဲ square root of 9 by 34လို့ဆက်လေးပါ Yes sir နောက်ခုရှာကြည့်တော့ကဲဆောက်ဆက်ကြည့်ရအောင်เนาะဘယ်တစ်ခုကဘာလဲဆိုတော့ number 3က cos 2 beta ရှာเราจะมีมาเยอะๆบ่ number 3 cos 2 beta ชาเลยอ้อ cos 2 beta ဆိုတာဘာပုံစံนี่แหละ double angle ပုံဖော်မူတာအဲ့တော့ double angle မှာကပုံစံนี่က3မျိုးရှိတယ် cos square beta minus sorry cos square minus cos square beta minus ရဲ့ sin square beta cos square beta minus sin square betaအတကူကဘာလဲဆိုတော့2 cos square beta minus 1ရဲ့နောက်တစ်ခုကဘာလဲဆိုတော့1 minus 2 sin square beta ရှိအဲ့တော့ဆရာတို့ကဒီမှာကဘသူတန်ဖိုးသိလဲဆိုတော့ cos beta တန်ဖိုးသိအဲ့တော့ဆရာကဒီလိုရေးမှာပေါ့2 cos square beta minus 1 ဆရာသုံးလိုက်သိလားသုံးလားအဲ့ဆရာ2က2ပဲ cos beta မှာဆရာဘောက်ထင်မလဲminus 3 by 5 the third ဖြစ်တဲ့အတွက်ဆက်ပြီးရေးပါလေ minus 3 by 5 the whole square ဆက်ရေးပြီးမှပါလေ minus 1ပေါ့ the 2က2ပဲလောက်ရလဲ9 by 25ရ minus 1 okay ဆောက်ဒါလေးဆက်ရှင်းမယ်2 9 28 18 by 25 minus 1ဆက်ပါလို့မှာလေဘိုင်းညီပြီးရှင်းနေဘလောက်ရလဲဆိုတော့7 by 25ရပေါ့ဒါဆိုရင်၃ခုပြီးသွားပြီ။ဒါဆိုရင်နောက်ဆုံးမိကွန်ကြည့်ရအောင်။ဘာရှာပါလဲ sin square beta by 2။ဒါဆိုတော့လည်းအလီသွားမယ်။ဒီကြည့်ချင်။ဒီပါတယ်နံပါတ်4ပေါ့။ sin square beta by 2လေးရှာ။အဲ့တော့ဒါကဘာပုံလဲဆိုတော့ half angle formula ။ဆယ်လို့သိတာကဒါသိထားတယ်။ sinBeta by 2 equal to plus or minus square root of 1 minus cos beta by 2 လို့ဆိုသိထားတယ်။ဒါကဆိုဖော်မူလာရှိ။အဲ့တော့ဒီမှာနှစ်ချက်ဆိုပါမယ်။နှစ်ချက်ထင်တာပေါ့။ဒီတော့မရလေ sin square beta equal to အပေါင်းနှစ်ချက်ကဘာပဲလေ။အပေါင်းအနှုတ်ကနှစ်ချက်တော့ဘာပဲလေ။အပေါင်း။အဲ့တော့ဆယ်တို့က square မလို့ရလေ။ပြတ်သွားတယ်။အဲ့တော့ဆက်ပါဆိုင်တာလေ။ 1 minus cos beta by 2 ချက်။ဒါဆိုရင်က sorry sin square beta by 2 ကဘာလဲဆိုတော့ 1 minus cos beta by 2။အဲ့တော့ဆက်ဒီမှာရေးပါတယ်။ 1 minus cos beta by 2လို့ဆက်ရေးလိုက်တယ်။ Okay, ဆက်ဒီမှာတော့မယ်။ 1 minus cos beta ကဘယ်လောက်လဲ? minus 3 by 5 minus 3 by 5 by 2လို့ဆက်ရေးတာပေါ့။အပြင်တော့ဒါဘာလို့မှာလဲအပိုင်းကြီးရဲ့ဘက်ဘယ်လဲဘိုင်းကြီးကြီးကြီးတဲ့အခါဆိုတော့ဘိုင်းကြီးမှာဘယ်လောက်ရှိလဲ5ပေါ့ဟုတ်ပြီဒါဆိုရင်ဘယ်လောက်ရလဲ5အနှုတ်လို့ဘာရလဲအပေါင်း3ဒီပါလဲ by 2ပေါ့အဲ့တော့ကြာဒီဘက်မှာရှင်းတယ်ပေါင်းတော့ဘယ်လောက်ရလဲ8 by 5 8 by 5ကို2နဲ့စားတော့8 by 5ကို1 by 2နဲ့ဘယ်လောက်ရလဲ8 by 10ရပေါ့ဒါဆိုဘာလို့မှာလဲကျင်းလို့ရတယ်ဘယ်လိုလဲကျင်းပါလဲနှစ်နဲ့ကျင်းမယ်နှစ်လေးတိ၈နှစ်၅တိ၁၀ဒါကြောင့် sin square beta by 2ဘယ်လောက်ရလဲ4 by 5ရပါ